မင်္ဂလာပါဒီနေ့တော့ကျွန်တော် rifle ပေါ့နော် rifle ရဲ့ဟိုမြင်ကွင်းနဲ့ပတ်သက်ပြီးတော့တချို့ပစ္စည်းကရိယာလေးတွေအကြောင်းကိုသူတို့ရဲ့ယူပဗေဒသဘောတရားအကြောင်းကိုပေါ့နော်အဓိကပြောချင်ပါတယ်ဆိုတော့ဟို rifle ဆိုတော့ကျွန်တော်ကစီတဲ့ rifle ပဲသုံးပါမယ် AR-15 ပေါ့နော်ဟိုဒီ high beat rifle ကဟိုစစ်တပ်မှာကိန်းတဲ့ M16 နဲ့အတူတူပါပဲအဲ့တော့ဟို rifle ဝယ်ပြီဆိုလို့ရှင်ပေါ့နော်ဒီရှေ့မှာ sight ဆိုတာဒီအေးသူနဲ့တွဲပြီးပါလာပါတယ်ဒီ sight တွေကဟိုဒီမှာရှေ့ချိန်ဒီပေါ့နော်ကျွန်တော်ပြောလိုက်ကြစကားလဲဆန်ဒီမှာနောက်ချိန်ဒီအဲနောက်ချိန်ဒီမှာတော့ဒီအပေါက်ကလေးတွေပါတော့ဒီအပေါက်လေးတွေကိုဖြတ်ပြီးတော့ဒီရှေ့ချိန်ဒီရဲ့ take ကိုဟိုကြည့်ပြီးတော့ target နဲ့တောင်းအောင်လုပ်တယ်ဆိုတာကျွန်တော်ပြောခဲ့ပြီးပါရင်ဆိုတော့ချိန်လာလဲထုံးတာတိုင်းပေါ့နော်ဒီဒီလက်ပခုံးရဲ့မလှုပ်ရှားတဲ့အကွက်မှာဒီလိုချိန်ပြီးတော့ဒီလိုချိန်ပြီးပြစ်တာအခုတော့ဒါကတော့ရိုးရိုးပြစ်တာပေါ့နော်တော့ဒီ site ဒီအကောင်လုံးသူသဖြင့်ဒီရှေ့ရ site ကပေါ့နော်ဒီတကယ်လို့အနှိမ်မြင့်ကိုချိန်နေတယ်ဆိုရင်လည်းလှည့်ပြီးတော့ချိန်လို့ရတယ်ဆိုတော့ဟိုဒါကလည်းအခုလောလောဆယ်တော့ကျွန်တော် rifle ကတော့ဟိုအကိုင်50လောက်ကိုပဲချိန်ထားတာပေါ့နော်ဆိုတော့ဒါတာမန် rifle ဝယ်တိုင်းပါတဲ့ဟာပါအဲ့နောက်တစ်ခုကတော့ဟိုခုကျွန်တော်ဒီမှာတက်ထားတဲ့အဲ red dot ပေါ့နော် red dot ဆိုတာတော့ဟိုဒီလိုက်ကြည့်လိုက်လို့ရှင်ပေါ့နော်ကြည့်လိုက်လို့ရှင်အနီရောင်အလင်းလေးတစ်ခုက target ကိုဟိုနေဖြစ်နေတယ်အဲ့ဒါဆိုလို့ရှင်ဒီ red dotဒီဟိုနေပေါ့နော်ဒီ iron site နဲ့စာလို့ရှင်ဒီ iron site ကလေ iron site နဲ့စာလို့ရှင်ဟိုချိန်လို့ပို့ပြီးတော့လွယ်တယ်ပေါ့နော်တမားဖြင့်ဒီ red dot နဲ့ချိန်ပြီးတော့ဒါအနေမြင်လဲနည်းနည်းချိန်လို့ရတယ်လေဆိုတော့ဒီတမားဖြင့်ဒီ red dot နဲ့ချိန်လိုက်လို့ရှင်တော့ချိန်ပြလို့ရှင်တော့ guide တရားတိတ်ကြိုးကြိုးစားစားချိန်ပြီးတော့ပြစ်မယ်ဆိုရင်တော့ guide 200လောက်ထိတော့သူကအေးဆေးပြစ်လို့ရတယ်ဆိုတော့ဟို100 150ဘာဝင်နေဆိုရင် red dot တစ်ခုနဲ့ပြဿနာမရှိဘူးပေါ့နော်ကောင်းသုံးလို့ရတယ်ဆိုတော့နောက်ပြီးတော့ကြည့်လို့လွယ်တယ်လေကြည့်လို့လွယ်တယ်ဒါမှမဟုတ် rifle chain နဲ့ chain ငါဟိုဒီတိုင်း chain ထားတယ်ဆိုလို့ရှိရင်အေးဟိုပါကဒီပါဒီတင်ရဲ့အပေါ်မှာပေါ့နော်ဒီလိုတင်းနေတာဖြစ်တယ်လို့ဟိုဒါမှမဟုတ်နှာခေါင်းကလည်းဟိုဒီ charger ဟန်ဒယ်ပေါ့နော်ဒီကောင်နဲ့ခန်းနီးနီးနေရာမှာရှိတယ်တချို့နှာခေါင်းရှည်တယ်လို့ဆိုတော့ထိတော်ထိတယ်လို့ပြောပါဒါပေမဲ့ထားပါတော့ဒါကျွန်တော်တို့ကတော့မထိဘူးပေါ့နော်ဒါပေမဲ့ဘာကောင်းလဲဆိုတော့ဒီ red dot ဘာကောင်းလဲဆိုတော့ဟိုဝေးရနေပြီးတော့ဝေးရနေပြီးတော့ဟိုအကျယ်ကြီးကိုရှေ့မြင်ကွင်းအကျယ်ကြီးကိုကြည့်လို့ရတယ်ဆိုလိုတာပြည့်လွတ်လွယ်တယ်ချိန်လွတ်လွယ်တယ်ဆိုတော့အဲ့ဒီအတွက် red dot ကိုလူတော်တော်များများသုံးကြတယ်ပေါ့နော်ဒါကျွန်တော် red dot ပါအဲ့တော့ red dot အစားနောက်တစ်ခုပါရှိလေဆိုသိတ်ဝေး guide 100 200တဲ့ကြော်တယ်300 400 500ကိုပြစ်ချင်တယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ပါလိုလာလဲဆိုတော့ scope ဆိုတာလိုလာတယ်ဆိုတော့ဒီနေ့ပြောမယ်ယူပမေတာအကြောင်းကလည်းအဲ့ဒီ scope အကြောင်းပါပဲဆိုတော့ကျွန်တော် scope ကိုဒါက scope ပါscope ကဒီ monstrance ရဲ့ company ကလုပ်တယ်ပေါ့နော်အဲ model ကစပြီးပြောပေါ့နော် model ဆို525 cross x ပေါ့နော် 50 ဆိုပြီးတော့သူရေးထားတယ်အသာဒီအသေးပဲလေးတွေကစပြီးတော့ဘာလဲဆိုတော့ပြော5ဆိုတာကတော့အနည်းဆုံး magnification ပါဒါတော့ကင်မရာကင်မိုးတဲ့လူတွေသိပါတယ်အခုကျွန်တော်ပြောမှာတွေကအထက်တန်းယူပဝေတာပေါ့နော် geometrical optics ဘောနော် geometry ယူပဝေအလင်းပညာအနေပြီးတော့ပါလာတဲ့ဟာတွေကိုပြောမှာဖြစ်တဲ့အတွက်တကယ်လို့အထက်တန်းယူပဝေတာကိုမသိဘူးဆိုလို့ရှင်တော့အခုကျွန်တော်ပြောတာကိုဆက်ပြီးနားထောင်ကြမလို့ပါဘူးเนาะဆိုတော့5ဆိုတာ deep magnification ဟိုဘောနော်ချဲ့တဲ့အဆပေါ့နော်ငါးစား25ဆိုတာ25 discope ဆိုရင်ငါးနေပြီးတော့25အထိချဲ့လို့ရတယ်။နောက် 50 လို့ရေးထားတယ်ဒီမှာ 50 ကပါလဲဆိုရင်ဒီ
objective lens ခေါ်တာပေါ့နော်ရှေ့က lens ဆိုတဲ့မှန်ဘလူးဒီ lens ဆိုတဲ့မှန်ဘလူးရဲ့အာ site ပေါ့နော်ဟာကအကြီးဆိုတော့ဒီဟာ50ရှိပါတယ်အဲ့တော့ Thurman scope တွေကအဲ့လို50လောက်တလို့32mm ပေါ့နော်50mm 32mm အဲ့တော့ပြီးတော့တလက်မတ်ပေါ့နော်တလက်မတ်ဆို 2.5 ကိုဆိုတော့25.4mm လောက်တာလည်းရှိတယ်ဆိုတော့ဒါက scope တွေရဲ့အာမအခြေအနေပေါ့နော်အဲ့တော့ဒီ tube အရွယ်အစားပေါ့နော်အဲ့တော့ scope construction တစ်ခုလုံးဆို scope ရဲ့ရွယ်ချက်ကလည်းခုနအတိုင်းပဲဟို target ကိုလှမ်းကြည့်မယ်ပြည့်ရသမြင်ရတယ်ပြီးတော့ဘယ်နေရာကိုချိန်ထားတယ်ချိန်ပြီးတော့ပြည့်ရမယ်ဆိုတော့ဒီချိန်လို့လွယ်ဖို့ပေါ့နော်ဝေးအထူးဖြင့်ဝေးလေမှန်ဘလူးကောင်းလေချိန်လို့လွယ်လေပေါ့နော်မှန်ဘလူးကြည်လေလွယ်ချိန်လို့လွယ်လေဒီအချက်တွေအတွက် scope ကိုသုံးတာပါဆိုတော့အဲ scope ဆိုတဲ့အထက်မှာကသူကမှန်ဘလူးတွေပါတဲ့အခါကျတော့ယူပဗေဒသဘောတရားကိုအထိုက်လျောက်သိဖို့လိုလာပါတယ်ဆိုတော့ဒီ scope မှာပေါ့နော်ဒီရှေ့ကဒီမှန်ဘလူးရှိတယ်ဒီမှန်ဘလူးဟာကျွန်တော်တို့ objective lens ခေါ်တယ်အလင်းကိုစုပြီးတော့ဟိုဝင်ပြီလေဆိုတော့ target စီကလာတဲ့အလင်းကဒီ objective lens ပေါ့နော်ဒီအလင်းစုမှန်ဘလူးတွေကိုဝင်လာတယ်ဝင်ပြီးတော့သူကအောက်ကိုစုသွားတယ်စုသွားပြီးတော့တနေရာမှာသွားစုံတယ်ဒါဟိုအမှန်ဘလူးတိုင်းကအမှန်ဘလူးအခုံးဆိုလို့ရှိရင်အလင်းကိုလာပြီးတော့စုံပေးတယ်အဲ့တော့စုံမှတ်တဲ့နေရာကိုရောက်မယ်အဲ့စုံမှတ်တဲ့နေရာကိုရောက်တော့အဲ့ဒီစုံမှတ်ဟာမာပုံပွင့်ရကပြတ်သားစုံပေါ့နော်ဒါယူပဗေဒသဘောတရားရအဲ့ဒီပွင့်ပြတ်သားတဲ့ပြပေးပေါ့နော်ရပြီဆိုလို့ရှိရင် and now ဒီ structure ကိုဝက်ဆက်ပြီးကျွန်တော်ပြောမယ်ဒီထဲမှာပေါ့နော်ဒီကျူထဲမှာပါလဲဆိုတော့ဒီပိုရက်ကိုချဲ့တဲ့မှန်မလို့အနည်းဆုံးနှစ်ချက်ပေါ့နော်ဒီနေရာပါလဲဆိုတော့ဒီမှာတစ်ချက်ဒါမှမဟုတ်တကယ်ဒီမှာလဲနှစ်ချက်ပဲဆိုတော့တစ်ချက်ပဲသဘောထားအောင်တစ်ချက်နောက်နှစ်ချက်ဒီမှာပါတယ်မှန်မလို့ကိုအကွာဝေးအပေါ်မူတည်ပြီးတော့ပုံရိပ်အကြီးအသေးကိုချဲ့ပြီးလို့ရအောင်လုပ်ထားတယ်ပြီးလို့ရှိရင်ဒီမှာအဲ့ဒီချက်ပေးတဲ့အတွက်ဒီမှာလာပြီးတော့စုံမယ်ပေါ့နော်ဒါကစုံမယ်အဲ့တော့ဒီမှာပုံရိပ်တစ်ခါထပ်ဖြစ်တယ်ဆိုတော့ပုံရိပ်နှစ်ခါဖြစ်တယ်ဒီမှာတစ်ခါဖြစ်တယ်ဒီမှာတစ်ခါဖြစ်တယ်အဲ့ပြီးရင်အဲ့ဒီပုံရိပ်ကိုကျွန်တော်တို့ကဟိုလှမ်းပြီးကြည့်ရမှာကြည့်တဲ့အခါကျတော့ဒီမှန်ဘလူးပေါ့နော်ဒီမြက်ကမှလိုပဲပြောမှာနော်မှန်ဘလူးတိုင်းမှာမှန်ဘလူးဆိုတာ scope တိုင်းမှာပေါ့နော်microscope ပဲဖြစ် basket ပဲ telescope ပဲဖြစ် scope တိုင်းမှာအခုလိုမျိုးအလင်းစုတဲ့ကောင်ပါတယ်ဒီမျက်ကပ်မှာတစ်ခုပါတယ်ဆိုတော့အဲ့ဒီဟာကဟို scope ရဲ့အခြေခံသဘောတရားအလင်းမှာချဲ့တဲ့ဟာပါတယ်တချို့ scope တွေဆိုရင်မချဲ့ဘူးတိုက်ရိုက်ပဲဟိုဘယ်နှစဆိုဘယ်နှစတခါတည်းပြောထားတယ်ဒီ scope ကတော့ဟို9နေပြီးတော့25အထိချဲ့ပေးတယ်ဆိုတော့အဲ့လို9နေ25ဒီချဲ့ဖို့ကဘာလို့ဖို့လဲဆိုရင်ဒီမှာဒီနေရာမှာပေါ်တော့ဒါအဲဒီချက်တော့ပဲရင်စပြမယ်ဆိုရင်ဒီနေရာမှာ5ပေါ့နော်5ဆိုပြီးတော့5ဆိုပြီးတော့ရေးထားတယ်ပြီးရင်နောက်တနေရာမှာသူက25ဆိုပြီးရေးထားတယ်ဒါကဟိုဒီ net ဘူးပေါ့နော်လိုလှည့်ခြင်းအဖြစ်လှည့်ခြင်းအဖြစ်သူကဘလောက်ကိုချက်ခြင်းလဲဆိုတာကိုချက်လို့ရအောင်လုပ်တယ်အဲ့တော့ scope ထဲကိုကြည့်နေလို့ရှင်လည်းပဲဒါအကွာအဝေးအနီးအဝေးကိုဒီဟာနဲ့ကျွန်တော်တို့ဟာချိန်ပြီးတော့လုပ်ရချိန်ထိန်းလို့ရတာပေါ့နော်ဆိုတော့အဲ့ဒါတစ်ခုပါဆိုတော့ scope ကဘာလို့ပြောလဲဝေးဝေးပြစ်ဖို့အတွက်ဟိုဝေးဝေးကိုကြည့်ဖို့အတွက်သုံးတာဖြစ်တဲ့အတွက်ဟိုဘာနဲ့ဘာတစ်ခုထပ်လုပ်ရမလဲဆိုရင်ဟိုကြီးစားဆိုတာတော့ဗျာကြီးစားမဲ့ပြည့်တယ်ပဲဆိုတော့ကြည်စံဆိုတာကတော့ဟိုကြည်စံလည်းပဲပြည့်ခဲနဲ့ပဲပြည့်ပေါ့နော်အဖြစ်လာတဲ့ယူပဗေဒအတူတူပဲလေဟိုကြည်စံမှုဟိုခဲမှုဆိုပြီးတော့ယူပဗေဒတော့ပြောင်းလဲမရှိဘူးဆိုတော့အဲ့ဒါဆိုလို့ရှိရင်ဟိုအဲ့ဒီ projector ရဲ့အကြောင်းကိုပဲနည်းနည်းထပ်ပြီးပြောမယ် projector လည်းယူပဗေဒမှာနည်းနည်းသင်ထားပြီးသားဆိုလို့ရှိရင်ဟိုခဲပြည့်တာပေါ့နော်နောက်ဆုံးတော့ခဲပြည့်တယ်ပြစ်လိုက်တဲ့ကဲဥမာဆိုလို့ကျွန်တော်၄ခွနဲ့ပဲပြစ်တယ်ဆာ၄ဒီ၄ခွထွက်သွားတဲ့အချိန်မှာအပေါ်မြောက်ပြီးသွားတယ်အဲအမြင်ဆုံးကိုရောက်တဲ့ခါမှလေးဖြည်းပြန်ကျလာတယ်ဆိုတော့၄ခွတော့ဟိုကြည်စံတော့တော့မမြန်ဘူးပဲဆိုတော့တော့လည်းပဲဟိုဘာလို့ပြန်ကျလာလဲဘာလို့ဟိုပြစ်တဲ့လောက်ပေါ့နော်ပြစ်ထင်တဲ့လောက်မရောက်တယ်လဲပေါ့နော်ထင်တဲ့လောက်မရောက်ဘူးပဲပြောအောင်အဲ့ဒါအကြောင်းနှစ်ချက်ရှိတယ်ပြန်ကျတာကကဘာမြေကြီးဆွဲအားအကြောင်းပြန်ကျတာထင်တဲ့လောက်မရောက်တာကတော့ဟို
ကိုကဘလောက်ပဲမြန်မြန်ပြစ်ပြစ်ဟိုမြန်လေဟိုသူ့ကိုဂဲဟိုပေါ့နော်ကြီးစံဆက်လက်ကြီးစံပေါ့နော်ကြီးစံကိုပြန်တွန်းထားတဲ့လေရရှိတယ်လေအဲ့ဒီလေကဟိုမြန်လေပို့ပြီးတော့တွန်းလေဆိုတော့အဲ့ဒါကြောင့်သူကဟိုဟိုရှေ့ကိုလည်းပုံမရောက်ဘူးဟိုဝေးသွားလေသူကနှေးသွားလေဖြစ်သွားတယ်ဆိုတော့ကြီးစံလက်ဒီတိုင်းမှာဒီရိုးရိုးကျွန်တော်ခုနအမAR-15 ပဲဆိုတော့သူကြီးစံငါပြောင်းဝနေထွက်သွားတယ်ထွက်သွားတဲ့အချိန်မှာဟိုတစ်စက္ကန့်ကိုဟိုပေ3000နှုန်းလောက်နဲ့ထွက်သွားတယ်အတန်းရဲ့နှစ်ဆဝဲ3ဆပေါ့နော်နှစ်ဆနဲ့ဝဲနီးနီးရနေပြီးထွက်သွားတယ်ထွက်သွားပြီးတော့အဲ့ပေ3000ထွက်သွားပြီးတော့ဟိုးဟိုတမိုင်ခွဲနှစ်မိုင်ရောက်တဲ့အချိန်မှာဒီကြီးစံအောက်ကိုပြုတ်ကျသွားပြုတ်ကျတဲ့ဟာပါပြုတ်ကျတယ်ဆိုတော့သူကနှေးလို့ပြုတ်ကျတာလေအဲ့တော့ဆိုတော့ကဘာလည်းဆွဲတယ်နှိဟိုတဖြည်းဖြည်းနှိလာတယ်နှိလာတယ်ဆိုတော့ဘာလို့နှိလာလဲဆိုရင်ပြောင်းသွားမှာထွက်တွန်းကတော့သိမသိတာပဲမဲ့လမ်းမှာလေနဲ့တစ်ချိန်လုံးလေနဲ့တိုးနေတယ်ဆိုတော့အဲ့ဒီလေကိုသူကဆန်ရတာဖြစ်တဲ့အတွက်လေကပြန်တွန်းလာဖြစ်တယ်သူကတဖြည်းနှိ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 လာအဲ့လောက်ဆိုကြရင်ပြုတ်ကျသွားတယ်ဆိုတော့ဒါကဟိုဟိုလည်း project တိုင်းရဲ့အခြေအနေပေါ့နော်အဲ့တော့ကိုကြည်စံပြစ်လဲပဲအပေါ်ကျွန်တော်တို့လိုမြောက်ပြီးပြင်မယ်ဆိုရင်ကြည်စံဒီလိုမြောက်ပြီးတက်သွားမယ်ပြီးအောက်ကိုပြန်ကြလာမယ်ဒီလိုပဲပြန်ကြလာမှာပဲဒါတခြားနီလာအာဘာမှမရှိဘူးပို့ပြီးဆိုတာပါလဲဆိုလို့ရှိရင်တကယ်လို့များဘေးကလေတိုက်နေရလို့ရှိရင်ပေါ့နော်လေဘေးတိုက်များလေတိုက်လဲရှာအဲဘေးတိုက်လေတိုက်တဲ့အတိုင်းကြည်စံလည်းရွေ့သွားသေးတယ်ဘယ်ဘက်တော်တော်ညာဘက်တော်တော်အညီသွားအဲ့တော့သူဖြစ်သွားနိုင်တဲ့အကြောင်းအရာတွေကနှေးသွားတယ်အောက်ကိုဆင်းသွားတယ်ဒါမှမဟုတ်ဘယ်နဲ့ညာနဲ့တစ်ဖက်ဖက်ကိုရွှေ့သွားတယ်။အဲဒါဒီသုံးခုကအမြဲတမ်းဖြစ်မဲ့ဟာတွေပေါ့။အဲဒါတော့ကြည်စံဘလောက်လေးတယ်ဆိုတဲ့အပေါ်မှာလည်းမူတည်တယ်ပေါ့နော်။ကြည်စံကတလချင်းတူတာတော့မှကြည်စံထိပ်ဖူးကဟိုဘလောက်လေးကိုလှုပ်ထားတယ်ဆိုတာသူတို့ကကြည်စံထိပ်ဖူးတွေမှာတော့ရေးထားတယ်လေ။ဆိုတော့ဟိုလေးတဲ့ပိုလေးတဲ့ကောင်ဆိုချင်းချင်းပဲပိုပြီးများဟိုနဲ့ကြတော့ဗလား။ဒါချင်းဘာပြက်လို့ပိုလေးတဲ့ကောင်တွေသုံးတယ်ဆိုပိုလေးတဲ့ကောင်တွေကအနီးမှာကြတော့ဟိုဖြိုခွင်းအားပြောမှာပေါ့နော်ဖြိုခွင်းအားကောင်းလို့အဲ့တော့ဒါကလက်ရှိအခြေအနေကဒီscope ပေါ့နော် scope ကိုရပြီဆိုရင်ကျွန်ဒီ scope အကြောင်းပဲကျွန်တော်သတိစိတ်ပြီးပြောပါမယ်ဆိုတော့ဟို cloud တွေကလင်းက6ခုပါလာတယ်ခုနတည်းက objective lens ဆိုတာပါလာတယ် objective lens ကဟိုအလင်းအောင်ကို pick up လုပ်တယ်အလင်းအောင်ကိုဟိုဝင်လာတယ်ဟာအဲ့အလင်းအောင်ဝင်တဲ့အကောင်ကဟိုတခါလေးကြတော့ဟိုနေကင်းကြောင်တောင်ဆိုလို့ရှင်ဟိုဟိုးအဝေးကလူကလည်းမှန်မလူနဲ့တကယ်လို့ကြည်နေတယ်ဆိုလို့ရှင်ဒီမှန်မလူကနေပြီးတော့အလင်းအောင်ကပြန်ထွက်သွားတယ်နော်ပြန်ထွက်သွားဆိုတော့ကိုကကြည်နေတယ်ဆိုတာမြင်ရနိုင်တယ်နော်မြင်ရနိုင်တယ်ဆိုတော့ဒါကိုကာဝယ်ဖို့ကြတော့ဟိုမိုက်ခရိုစကုပ်လုပ်တဲ့ကုမ္ပဏီတွေကတော့ပစ္စည်းခုတတ်ပေးတယ်အဲ့ဒါတော့ဒီလိုမျိုးဟန်နီကုံဟို shape ဟာမျိုးပြောမှာဒီမှာဟိုကျွန်တော်တို့က lens shape နဲ့ဒါကိုလိုတက်ပေးလိုက်တက်ပေးလိုက်ခြင်းအဖြစ်သူကဘာလဲဆိုရင်ဒီအလင်းတွေမပြန်တော့ဘူးပေါ့နော်အလင်းတွေမပြန်တော့တော့နေပူလဲကောင်းပါလေသူ့ကိုဟိုဒီ scope ကိုသုံးလဲပဲအဝေးရလူက scope နဲ့ကြည့်နေတာဆိုတော့မမြင်ရတော့ဘူးပေါ့နော်အဲ့ဒီအတွက်ကျွန်တော်တို့ဒါကိုသုံးတယ်အဲ့မလို့အဲ့လိုချင်လဲဖြုတ်ထားပါဗျာဟိုမောင်ရည်တရားပါတဲ့အတွက်လည်းရောနည်းနည်းလေးတော့ကြာသွားနိုင်တယ်ဒါပေမဲ့ကောင်းတာကပါလဲဆိုရင်ဝေးရလို့တော့မမြင်ဘူးအပြီးလို့ရှင်ဒီစကုပ်ကိုရပြီဆိုရင်ဒီခလုတ်တွေအကြောင်းနည်းနည်းလေးတော့ပြောမယ်ဟိုဒီခလုတ်ကပထမဆုံးဘောနော်ပထမဆုံးအရေးကြီးတာကဟိုခုနပြောတဲ့ဒီ magnification ဘောနော်ငါးနေပြီးတော့25ချီအဲ့တော့ပထမဆုံး scope ကြည့်တဲ့ပုံကိုဆိုလို့ရှိရင်ကြတော့ဒီငါဆိုဟိုဒီအမြင့်ဆုံးကနေကြည့်လို့ရှိရင်ပို့ပြီးတော့ခက်တယ်နော်ပို့ပြီးတော့ခက်တော့အနည်းဆုံးမှထားပြီးတော့ကြည့်ပါပြီးလို့ရှိရင်ညက်ရှိဘလောက်ကနေကြည့်ရမလို့ဆိုရင်တာမားဖြင့်ဒီ reference scope အများစုရဲ့ design ဟာဒီညက်ကမှန်ပေါ့နော်ဒီတကယ်တကယ်ညက်မကပေါ့နော်ဒီမှန်ကနေပြီးတော့ဟိုညက်လုံးအထိပေါ့နော်ဟိုလေးလက်မလောက်ခွာတယ်နော်ဒီမှန်ကနေပြီးတော့မျက်လုံးကြည့်မဲ့မျက်လုံးထီကလေးလက်မလောက်ခွာတယ်နောက်တစ်ခုကကြည့်တဲ့အချိန်မှလည်းပဲမျက်စိနှစ်ဖြစ်နိုင်တော့ပေါ့နော်
မျက်စိနှစ်ဖက်လုံးကြည့်တဲ့ဖွင့်ပြီးတော့ကြည့်တဲ့အကြည့်ကိုဟိုလေ့ကျင့်ပါအဲ့ဒါတော့အရေးကြီးတယ်ဘာလို့လဲဆိုတော့မလေ့ကျင့်နိုင်ရင်ဟိုတစ်ဖက်ကိုပဲမမြင်ရတော့ကိုယ်အမြင်ကျင့်သွားမယ်အဲ့တော့ target ကိုကြည့်ရင်းနဲ့ target ကိုလည်းကြည့်တယ်ဟိုမျက်စိတစ်ဖက်က target ကိုလည်းကြည့်တယ်မျက်စိနောက်တစ်ဖက်ကမှမလို့ဟိုကြည့်တယ်ဆိုလို့ရှိရင်ဒီဟာဟိုနောက်မျက်စိနောက်တစ်ဖက်ကတော်တော်ကြီးဟောထောက်ကိုပြတယ်ဆိုလိုတာပါလဲခုမှရှိနေတာကိုရှော့ချမှဖြစ်ပါနဲ့မျက်စိနှစ်ဖက်လုံးနဲ့ကြည့်အောင်ကြိုးစားပါအဲပြီးလို့ရှိရင်အဲဒီခလုတ်တွေမျိုးစုံရှိတဲ့အထက်မှာပေါ့နော်ဒီပထမဆုံးအရေးကြီးဆုံးခလုတ်ကအဲဒီရှေ့မှာရှိတဲ့မျက်ကပ်မှန်ပေါ့နော်ဒါလေးကိုလှည့်လို့ရတယ်လို့လှည့်လို့ရတယ်သူအပေါင်းအနှုတ်လေးရေးထားတယ်ပေါ့နော်ဒီမှာအဲအပေါင်းဒီမှာအနှုတ်အဲ့ဒါဘာလဲဆိုတော့ဒီမျက်ကပ်မှန်နဲ့ကိုနဲ့ကိုမျက်စိနဲ့ကိုက်အောင်ပေါ့နော်ဒါလူပုံမှန်လဲမူတည်တယ်ဆိုတော့ကိုက်အောင်ဒါညှိတယ်ဟာပဲဆိုတော့ဒါဘယ်လိုညှိမလဲဆိုလို့ရှိရင်ပထမဆုံးဒီစကုပ်ကိုဟိုးအဝေးဆုံးကိုသွားထားမယ်အဝေးဆုံးကိုသွားထားပြီးတော့ဒီစကုပ်ကိုကြည့်မယ်ကြည့်တဲ့အချိန်မှာဘာမြင်ရမလဲဆိုရင်အထက်မှာ cross hair ပေါ့နော်ဟို radical ခေါ်တော့ပေါ့နော်အထက်မှာ scale လေးတွေမြင်ရတယ်အဲ့ဒီ scale လေးတွေဟာသာမန်ဖြစ် line လေးတွေ dot လေးတွေ line dot line dot dot လေးခုပေါ့ဒေါ်လေးကို line line ကြမှာဒေါ်လေးကို5ခုပေါ့နော်သို့တော့ဆိုတော့အဲ့ဒီဟို line လေးတွေနဲ့ဒေါ်လေးတွေကိုကိုမျက်စိထဲမှာပြတ်သားအောင်ဆိုတော့ scope ကလည်းအဝေးကြီးချိန်ထားတယ်အဲ့ဘာမှမရှိတဲ့နေရာကိုကြည့်တယ်လေးလက်မှအကွာနေကြည့်တယ်လေးလက်မှအကွာနေကြည့်ပြီးတော့ဒီအထက်မှာမြင်နေရတဲ့ဟို cross hair ရှိတယ်အဲ့ cross hair line လေးတွေဒေါ်လေးတွေကိုဒီလိုကိုမျက်စိနဲ့ကပ်အောင်ဒီလိုညှိမယ်အလုံးကအော်ဒါတော့တလောက်ပြတ်သွားပြီပြတ်သားသွားပြီဆိုလို့ရှိရင်ဒါဒီကိစ္စပြီးသွားပြီကိုမျက်စိနဲ့ကြိုက်တယ်အဲ့တော့သူများအတွက်လှုပ်ထားတဲ့မှန်မလူကကိုတက်ကတ်ချက်မှာကြိုက်မှာဆိုလို့ရှိရင်ဒါလေးပေါ့နော်ဒါလေးညှိဖို့လိုတယ်ညှိတဲ့အချိန်မှာခုပြန်ပြောမယ်ဒီအဝေးဆုံးကိုချိန်မယ်ဘာမှမရှိတဲ့နေရာကိုကြည့်မယ်လေးလဲမှအကွာနဲ့ကြည့်မယ်မြင်နေရတဲ့ပုံရိပ်ထဲကအဒေါ်လေးတွေ hair line လေးတွေကိုပြတ်သားအောင်ဒါလေးကိုချိန်လိုက်မယ်ဒါဆိုရင်ဒီကိစ္စပြီးသွားပြီအဲ့တော့ဒုတိယအချက်ကတော့ဟိုကျန်တာတွေကတော့ဟိုရိုးရိုးပေါ့ဥမာဆိုပါတော့ဟိုဒါသနာပြတဲ့အချိန်မှာသုံးတဲ့ဟာတွေကဒီနှစ်ခုပေါ့နော်သနာပြတဲ့ဒါကအမြင့်ကိုချိန်တာဒီဟာကအဲလေးတိုက်နှုတ်ကိုချိန်တာဆိုတော့ဒါတွေကတော့သနာနဲ့တကယ်လေ့ကျင့်ပြီးတော့လုပ်ရမယ့်ဟာတွေပေါ့နော်ဆိုတော့အမြင့်ကိုချိန်တဲ့ကောင်ဆိုရင်ဥမာဟိုဒီလိုဆွဲပြီးတော့သူကလှည့်လို့ရတယ်အဲ့တော့တခါလှည့်လို့ရှင်အမ်ဘလောက်သွားလဲဆို1.4 MOA ဆိုတော့ဆိုတော့အဲ့ minutes or angle ပေါ့နော် MOA ဆိုအဲ့ဒါရေးထားတယ်ဒီမှာလည်းပဲအမ် 1.4 MOA တခါဆက်လို့ရှင်ဆွဲပြီးတော့တခါလှည့်လို့ရှင်ဘလောက်ကိုသွားတယ်ဆိုတော့ရေးထားတယ်ဒါတွေတော့နောက်တစ်ခဏနေမှတခါထပ်ပြီးတော့အသေးစိတ်ပြောမယ်အဲ့ဒါမပြောခင်မှာအဲ့ဒီဘက်မှာညမော်ဒီစကုပ်မှာဆိုရင်ဒီဘက်မှာ scale နှစ်ခုထပ်ရှိသေးတယ် scale နှစ်ခုထပ်ရှိတယ်ဘာလို့လဲတခုကအလွန်လွဲတဲ့ဟာစပြောဒီမှာ1 2 3 4ဆိုပြီးတော့တွေ့ရေးထားတယ်အဲ့ဒါဘာလဲဆိုရင်ဒီအပြင်ဟာပေါ့နော်အဲ့ဒါဘာလဲဆိုဒီထက်မှာ battery ပါလေအဲ့ဒီဟာကအထက်မှာရှိတဲ့ကျွန်တော်တို့ cross hair ပြောမှာပေါ့နော်အဲ့ cross hair radical ရဲ့အယောင်ပေါ့နော်အယောင်မီးယောင်ပေါ့နော်ဟိုအတက်ကြလုတ်ပေးတယ်ကိုကဟိုနည်းနည်းဟိုတိတ်မမြင်ရတဲ့နေရာဆိုလို့ရှင်ဟိုမီးလေးကိုပိုနီအောင်တင်လို့ရတယ်တိတ်မြင်ရတဲ့နေရာဆိုရင်ချပစ်လို့ရတယ်တလောက်ရေးကြီးတော့မဟုတ်ဘူးပေါ့နော်သူကသူလည်းဟိုအမဲအောင်နေရာရေးထားပြီသားဆိုတော့အမဲကိုနီးခြင်းဒါလေးကိုနည်းနည်းတင်ပေးတာပေါ့နော်လုတ်ပါတယ်ဆိုတော့ဒါလေးကိုတင်ပေးတယ်အမဲအတွင်းရဟာတော့နည်းနည်းလေးပို့ပြီးတော့အရေးကြီးတယ်အဲ့အတွင်းဟာမှာကျတော့ဒီမှာဘာတွေရေးထားလဲဆိုရင်အဲဆိုပါစို့ဟိုအနည်းဆုံးအကွာအဝေးပေါ့နော်10ခိုက်3ညနေပြီးတော့10ခိုက်ခိုက်20ခိုက်30ခိုက်ဆိုအဝေးဆုံးထိပေါ့နော်ခိုက်တရားနေအဝေးဆုံးထိဒါဘာလို့တာလဲဆိုရင်ဒီမှာရှိတဲ့ objective lens ပေါ့နော်အလင်းဆိုတဲ့မှန်မလူကိုခုနကကျွန်တော်ပြောတယ်ဒီနေရာမှာပုံရိပ်လေးလာပြီးတော့ပြအောင်ပေါ်တယ်အဲ့တော့ fast focus plane ခေါ်မှာပေါ့နော်ပထမဆုံးထုံချက်အဲ့ပထမဆုံးထုံချက်ကိုပေါ့နော်အကွာဟာအကွာဝေးလိုက်အကွာဝေးလိုက်ပေါ့နော်ဒီမှန်ဘလူးကိုနည်းနည်းရွှေ့ဖို့ရွှေ့လို့ရှိရင်ပို့ပြီးတော့နည်းနည်းလေးရွှေ့တော့ပါအများကြီးမဟုတ်
နည်းနည်းလေးရွှေ့တာနဲ့ဒီဖုံးဆုံချက်ကပို့ပြီးတော့ပြတ်ပြတ်သားလာတယ်ပေါ့နော်ဆိုတော့ပုံရိပ်လေးကပို့ပြီးပြတ်သားလာတယ်ဆိုတော့ဒီမှာပေါ်တဲ့ပုံရိပ်လေးပြောဆိုကျွန်တော်တို့ဒီမှာပေါ်တဲ့ပုံရိပ်ကိုတခြားအတိုင်းနဲ့ကြည့်နေတာဟုတ်ဆိုတော့ဒီမှာပေါ်တဲ့ပုံရိပ်လေးပြတ်အောင်ဒီမှန်ဘလူးလေးကိုနည်းနည်းလေးရွှေ့ပေးတာနည်းနည်းလေးရွှေ့ပေးဖို့အတွက်ဒီဟာကကျွန်တော်တို့ဒီမှာရှိတဲ့ knob လေးကိုလှည့်လိုက်ပြီးတော့ဥပမာဆိုတော့ကိုကြည့်မဲ့အရာက100 meter လို့100 yard ပေါ့နော်ကိုက်တရားလို့သိလို့ရှင်ဒီမှာကိုက်တရားပါလူမအကြာဖြင့်ထက်လိုက်ရင်ဒါသူပြည့်ရတာသာဖြစ်နေတယ်ဆိုတော့ဒီလို့လို့ရှင်နည်းနည်းလေးချိန်ပေးတာပေါ့နော်ဆိုတော့ဒီဟာက100မှန်မလို့ကိုရွှေ့ပေးတာဟာဆိုတော့ဒါဆိုလို့ရှင်ကောင်းပြီတကယ်လို့ကြည်စံရဲ့သဘောတရားကဒီမှာတော့ MOA ဆိုတဲ့သဘောတရားပါတယ်ပေါ့နော် MOA ဆိုတာ minutes of angle ပေါ့နော် 1 ဟိုနည်းနည်းဟို1 minute ဆိုတာ1 minute ဆိုတာဘယ်လောက်လှည့်တယ်ဆိုတာပြောတာနော်ဟိုအပြည့်လှည့်360ပဲပြောပါသေးဗျာဆိုတော့တကယ်တော့360မကောက်ဘူးဆိုတော့1 minute လှည့်လိုက်လို့ရှင်ဟိုဒါဆိုရင် 1/4 ဆိုတော့4ခု1ဟို4ဒစ်လှည့်မှ1 2 3 4 မသိတာလေ1 2 3 4အဲ့လို4ခုလှည့်လိုက်မှဟို1 MOA ဆိုတော့1 MOA ရပါကွာလေပါဆယ်လစင်ဂိုက်တရားမှာ1 MOA ရတလက်မှလည်းတူတယ်เนาะဂိုက်တရားမှာဆိုတော့ကျွန်တော်ဒီတိုင်းတလက်ကိုချိန်ထားမယ်ဒါချိန်ထားလို့ရှင်ဟိုဂိုက်တရားမှာပေါ့เนาะချိန်တဲ့ဟာသူကချိန်တဲ့ဟာကျတော့အလင်းအောင်ဆိုတော့သူတန်းတန်းသွားတာဟာဂိုက်ကြည်စံကျတော့ထွက်သွားပြီးတော့ဂိုက်တရားဟာလည်းရောက်ရောဟုတ်တယ်လေဆိုလို့ရှင်နော်ဂိုက်တရားလည်းရောက်ရောသူကအောက်ကိုကျသွားတယ်နော်အောက်ကိုကျသွားမယ်ဆိုတော့အဲ့ဒီအောက်ကျတဲ့အကွာဝေးကဘယ်လောက်လဲဆိုရင်တလဲမှဆိုတော့ကိုတစ်ချင်တဲ့နေရာနဲ့ဆိုင်သူကတလဲမှအောက်ကိုကျတယ်ဆိုတော့တလဲမှအောက်ကိုကျတဲ့အတွက်ဒါကိုကျွန်တော်တို့ကဟိုနေမှာတော့ဒီထက်ကဟို cross hair လေးကိုတင်ပေးဖို့အတွက်အပေါ်ကိုဆိုပါတော့တလဲမှတင်ပေးရမယ်ဆိုတော့ 1 MOA တင်ပေးရမယ်ဆိုတော့ရှင် 1 MOA တင်တယ်ဆိုတာဘာလဲဆိုရင်ခုမှဆောသွား0ကအမှန်ဆိုလို့ရှင် 0 ကနေပြီးတော့ဟိုတင်တဲ့ဘက်ကိုပေါ့နော် 1 2 3 4 ဆိုပြီးတော့လှိမ့်လိုက်မယ်အဲ့ဒါဆိုလို့ရှင်သူကဟိုသူ 1 MOA တင်ပြီးသားဆိုလို့ဒါကြီးစားဟိုချိန်တာတလက်မှအပေါ်ကိုချိန်အော်တိုမက်တစ်ချိန်ပြီးသားဖြစ်သွားပြီဆိုတော့ဟိုအထက်အောက်ကိုမြေကြီးကဘာမြေကြီးဆွဲရအောင်ဟိုပြန်ပြီးတော့ဟိုဟိုကင်ဆယ်လုပ်ဖို့အတွက်ဘောပြင်ချင်ရမယ်ဘလောက်မြင့်ချင်ရမလဲဆိုလို့ရှင်ဒီလက်မှာမြင့်ချင်ရမယ်အဲ့ဒီအတွက်ဒီစကိုထက်မှာတခါတည်းတွက်ပေးထားပြီသားဟိုဘလောက်လှည့်ရမလဲ၄ဒစ်ပေါ့တက်ဆိုလေးဒစ်လှည့်လိုက်လို့ရှင်သူချိန်ပြီးတော့ဖြစ်သွားတယ်ဒါတွေကအကုန်လုံးသိထားမှာနော်ဒီစကော့ကိုမသုံးခင်လည်းဘလောက်လှည့်ရင်ဘလောက်သွားလဲဆိုတာအကုန်လုံးသိထားမှာဒီနေ့တိုင်းမှာဒီဘက်ကခလုတ်ကလည်းဟိုလေဘလောက်တက်ရင်1မီတာတက်ရင်2မီတာတက်ရင်ပေါ့နော်အဲ့ဒါလေဘယ်နှမိုင်းနှုံးတိုက်လို့ရှင်ဘလို့ရွှေ့ရမယ်ဆိုတာဒါဘယ်နဲ့ညာနဲ့ရွှေ့တာလေကိုဒီဘက်ကအကုန်လုံးကြည်ထားမယ်ဆိုတော့အဲ့ဒါကကြတော့ဟိုတနတ်ကိုပေါ့နော်ဟိုတကယ်ဟို0ရင်းလို့တော့ပေါ့ဥမာဂိုက်တရာတုံးဝင်ဂိုက်တရာမှာဒီတနတ်ကပြတ်တဲ့ဟာနဲ့ဒီ scope ကချိန်တဲ့ဟာနဲ့တနည်းအားလဲသွားကြအောင်အဲ့ဒါကြတော့ကွင်းထဲမှာချိန်ပြီးတော့ဒီချာချာတို့ရ0ရဲ့လို့တော့3ည11ကိုလုတ်ပြီးတော့မှတကယ်ပြတ်တဲ့အချိန်ကျတော့300ဖြစ်ဖြစ်ပဲ400ဖြစ်ဖြစ်ပဲအဲ့ကြရင်300ပြတ်လို့ရှင်ဂိုက်တရားမှာတဲ့တဲ့ထိတယ်ဆိုရင်ဂိုက်နေရာလဲရောက်ရောနောက်ထပ်ဘယ်လောက်ကျသွားတယ်ဆိုတာကိုသိရနှစ်လဲမှကျသွားတယ်သုံးလဲမှကျသွားတယ်ဆိုရင်ကိုသိရမယ်အဲ့ဒီအတွက်ဒီဟာလေးတွေကိုလှည့်လိုက်ပြီးတော့ဂိုက်နေရာအတွက်ဆိုရင်ကျွန်တော်တို့200အတွက်ကိုကလှည့်ထားရမယ်ကို့မှာစည်ရင်ရှိရမယ်ပေါ့နော်စည်ရင်မရှိလို့တော့မရအောင်အဲ့တော့ဒီဟာဟို scope 3နဲ့ချိန်မှာ scope 3နဲ့သဘောတရားကိုနားလည်ပြီးတော့စရင်လည်းရှိနေရမယ်တပည့်ဟာဆိုရင်ဘလော့လှည့်ရမယ်ဘယ်ဟာဆိုရင်ဘလော့လှည့်ရမယ်ဒါတကယ်အပြင်မှာပြစ်ထားမှာရမယ်ပေါ့နော်ဒီတိုင်းပဲ၄တိုင်းနှုံးလဲဒီလိုပဲအပြင်မှာပြစ်ထားလို့ဒါတခါတည်းဘယ်ကြည်စံဆိုရင်ဘလော့လှည့်ရမယ်တရားဆိုရင်ဘလော့လှည့်ရမယ်200ဆိုရင်ဘလော့လှည့်ရမယ်ဆိုတော့လှည့်ပြီးတော့ပြစ်တာပါပဲဆိုတော့ဒါကဟိုနဲ့ scope ရဲ့အခြေခံသဘောတရားတွေပါပဲ။ဒါမှဖြင့် best scope မဆိုဟိုအခုဟိုသဘောတရားရှိပါတယ်။တချို့ဒီ scope မှာကျွန်တော် MOA လို့ပြောရမှာလို့တချို့ကြတော့ဟို millirad ပေါ့နော်။ millirad ကိုပြောတာလည်းရှိပါတယ်။အဲ့ဒီအကြောင်းအသေးစိတ်တွေကိုတော့ဟိုတော့သူကသင်္ချာနဲ့
အဲယူပဝိဒသဘောတရားလေးနည်းနည်းလေးထပ်ပါတော့အဲကြုံတဲ့ခါမှနောက်တစ်ခါထပ်ပြီးပြောပါမယ်ကျေးဇူးတင်ပါတယ်